ก็พวกตึกกูตะเกิลุไม่ล้มไม่เพลุ้มเลยส่วนยูคอบเวคอมมิชชั่นเนี่ยในนี้แท้มานอกอาจารย์ส่ง1มกราคมประจำบัพมาတော့ลูกกูลุบเอาเลยตะเกิลุลุบไม่ลุบส่งไปหมดนี่ยูคอบเวคอมมิชชั่นนี่สรอกจนเรารู้บลูปงษังเปียงภิรจินปะมะเลยไอ้ลูกยูคอบเวลุบไม่ลุบกูบ่อุริยะไม่ลุบกูสุ่ยบลูซองให้จามั้ยตะเกิลุลุบไม่ส่วนเนี่ยดิโควิดอลอมมาเพาะป่อลาแม้ไอ้จนเราปงษังนี้บ่เปียงได้ล่ะบีซีบวยปงษังเปียงได้บีอยู่ในหมู่ปงษังนี้เปียงบีสรยูคอบเวปงษังแล ပြောမှာအိန္ဒိယလိုဂလက်ထရိုနစ်စင်เนကျွန်တော်တို့ကြွားကြမလားဗောနောဘယ်လိုပုံစံမျိုးနဲ့ကြွားကြမလဲဆိုတော့ရွေးကောက်ပွဲလုပ်ချင်းမလုပ်ချင်းကတော့ခုနကနိုင်ငံတော်နဲ့နိုင်ငံသားရဲ့နိုင်ငံသားရဲ့အဲ့အတွက်အ ਨੇ စုံအဲ့အတွက်ဆိုဂျူချစ်အောင်ကျွန်တော်စဉ်းစားပြီးတော့မှာကော်မရှင်ကပဲဆုံးဖြတ်ရမယ်လို့ထင်ပါတယ်ဒါပေမဲ့ကော်မရှင်ဆုံးဖြတ်ရဆိုတဲ့နေရာမှာလေကော်မရှင်ကပဲဆုံးမြေတာအแทခုနကနိုင်ငံရေးပါတီတွေပေါ့ပါဝါမဲစိတ်ခေါ်တာတွေပေါ့နော်အစိုးရနိုင်ငံရေးပါတီတွေ ဒီကဘယ် leader စောင့်ကြည့်သူတွေပညာရှင်နေကော်မရှင်နဲ့ဒီလိုပူပေါင်းပြီးတော့မှအလို့နိုင်ငံတော်နဲ့နိုင်ငံသားအကျိုးအတွက်ကိုရှေးရှုပြီးတော့မှဒီလိုဆိုကြအနေဆုံးနဲ့စောင့်နေသင်ဆောင်တဲ့လုပ်ငန်းစီဒီဥည်နဲ့အညီဝိုင်းဝန်းတိုင်ပင်ပူပေါင်းဆောင်ရွက်ခြင်းကပုံပြီးအကျိုးရှိနေမြဲပုံပြီးတိကျတဲ့ရည်ရက်တခုအပြည့်အဝထွက်နိုင်မြဲလို့ကျွန်တော်ထင်ပါတယ်ခင်ဗျာ